ကျွန်တော်တို့ Sony ရဲ့အပိုင်းဖြစ်တဲ့ Guerrilla Games ပေါ့နော် Guerrilla Games ဆိုတာကကျွန်တော်တို့ဒီ Horizon Zero Dawn နဲ့ Horizon Forbidden West တို့ရဲ့ back action တွေလို့ပြောလို့ရတယ်ပေါ့သူတို့ဒီ Horizon Zero Dawn နဲ့ Horizon Forbidden West မှာသုံးခဲ့တဲ့ Decima Engine လို့ခေါ်တဲ့ကျွန်တော်တို့ game engine ကိုဒီနောက်လာမဲ့ Sony ရဲ့ game တွေမှာသုံးမယ်ဆိုပြီးတော့Sony အနေနဲ့ပြောနေရမျိုးရှိတယ် game engine ဆိုတာမျိုးကကျွန်တော်တို့ဒီကုန်ကြစည်တွေရှိရပေါ့နော် game တစ်ခုကိုလုပ်တဲ့အခါမှာဒီ game တစ်ခုရဲ့ engine ဟာအရေးကြီးဆုံးလို့ပြောလို့ရတယ်အဲ့ထဲမှာမှ Sony ကတခြားသောသူရဲ့ studio တွေမှာသုံးနေတဲ့ဒီ engine အတွက်ကုန်နေတဲ့ကုန်ကြစည်တွေအကုန်လုံး short ချခြင်းနေရဆိုတဲ့ပုံစံပဲဆိုတော့သူ့ရဲ့အပိုင်းဖြစ်တဲ့ဒီ Guerrilla Games ရဲ့ဒီ Decima Engine ကိုလည်းတခြားလာမဲ့ game တွေမှာသုံးမယ်ဆိုတာလည်းပေါ်သေးသေး game တွေမှာမဟုတ်ဘူးကျွန်တော်တို့ Days Gone လို့ game မျိုးပေါ့နော် Days Gone လို့ game မျိုးဖန်တီးခဲ့တဲ့ Pan Studio ရဲ့နောက်လာမဲ့ game အသစ်မှာလည်းဒီ Decima Engine ကိုသုံးမယ်လို့ပြောတယ်လက်ရှိ2025ထဲမှာပဲလာမဲ့ဒီ Hideo Kojima ရဲ့ Death Stranding 2မှာလည်း Decima Engine ကိုပဲဆက်သုံးမယ်ဆိုတော့ Decima Engine ကဘယ်လောက်ထိမိုက်လဲဆို 4K resolution မှာဆော်ရတော့မှ visual rich ဖြစ်နေကျွန်တော်တို့တော်တော်လေးမိုက်တယ်ဆိုတဲ့ feeling တွေ feedback တွေကိုပြန်ရတာမျိုးရှိတယ် Horizon Zero Dawn နဲ့ Horizon Forbidden West မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဘယ်လိုပြောရမလဲ environmental view တွေအရင်မိုက်အောင်လုပ်ပေးနိုင်တဲ့ engine တစ်ခုလို့ပြောလို့ရတယ် Naughty Dog လို့ studio အကြီးကြီးတော့ပါမှာမဟုတ်ဘူးဗျာသူတို့မှာတော့သူတို့ရဲ့ technology နဲ့ရှေ့သူတို့ရဲ့ own technology နဲ့သူတို့ရှေ့ဆက်သွားမယ်ဆိုပေမဲ့ဒီတခြားသော studio သေးလေးတွေကတော့ဒီ Decima engine ကိုပဲသုံးပြီးတော့ game သစ်တွေကိုဆက်လက်ပြီးဖန်တီးဖို့ရှိနေပါတယ်သူကဘယ်လိုထင်လဲ Decima engine ကိုcomment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်ကျေးဇူးပါ